ပြုတ်ပါစီလို့စတောင်းတော့မပါဘူး။ဟိုပြုတ်သွားတော့လေတကူဘယ်လိုနည်းဟိုအရင်ကောင်းပါလေ။ဟိုမမဟုတ်လို့ရှိလို့ရှင်ဟိုပေါ့နော်ဟိုမေဦးထင်တာပေါ့နော်အရင်လဲကိုကလည်းအလုပ်အများတော့သူ့ကိုမလုပ်ပေးနိုင်ဘူး။နောက်တစ်ခါကျတော့ငကိုရလူကလည်းပြောနေရဆိုတော့လေအဲ့ရဲ့ဟိုတန်တော့ပို့ရင်ပြမခတ်နိုင်ဘူးလေသိရမလား။ဘာလို့ဆိုတော့အဲ့တဲပါပါလို့ရှိလို့ရှင်လူရဲ့ကောင်းမန်နေလာတော့မှာလေသိရမလား။ဒါပေမဲ့အဲ့လိုပြုတ်ပါစီတော့မဟုတ်ပါဘူး။ဟိုပြိုင်ပြီးတော့လဲအရသွားတယ်လဲအကောင်းဆုံးပေါ့နော်။မြင်ရသွားတဲ့အခါကျတော့လဲကိုကဘာလို့ပြင်ဆင်ရမလဲတွေ့သွားတာပေါ့သိသွားတာပေါ့။အကွက်ကိုထုတ်ပေးကြတာမလို့သူ့ကိုလုတ်ပေးချင်တဲ့သူကြီးရှိရဲ့အဲ့ဟိုလောင်းနေတေချာမလုတ်ကတည်းရပါတော့ဟိုမေတော့လုတ်ပေးကြမလို့သူလုတ်မယ်ဆိုလို့ရှင်အများကြီးဝိုင်းလုတ်ပေးမဲ့သူကြီးရှိတယ်အဲ့ဒါလေးလည်းမေတို့တေချာလေးဟိုဂရမ်မာပါဟိုဘာလို့ဆိုတော့ဟိုအုံအုံနေလုတ်တာလေဆောက်ကြီးတေချာပြင်ဆင်ပြီးတော့လုတ်တာပိုကောင်းမယ်လို့ထင်တယ်လေကိုကဝမ်းစာမပြည့်သေးဘူးလို့တော့ထင်တယ်ဟိုအကောင်းဆုံးပဲဝမ်းစာဖြစ်ပြီးမှပဲပရိသတ်ကိုချပြမှာပါဟုတ်ချိန်ပါရဲ့သူ့ကိုပြောရဲနော်ဘယ်လိုပဲဖြစ်ဖြစ်အာဘယ်လိုနည်းကိုနမသူအမြင်နေရပြီလေဘယ်လိုမျိုးဘယ်လိုချုပ်ချယ်ရပြီမျိုးတော့မရှိပါဘူးအရင်တော့တွေးရလေဘာလို့ဆိုတော့အမြင်မှလို့ရှိရင်ထားခဲ့မှာလားဘာလို့တွေးရနောက်ပိုင်းကျတော့ဘာလို့ဖြစ်ဖြစ်ဟိုကိုရဲ့ဆုံးဖြတ်ချက်ကိုရဲ့ဖြတ်တန်းရတခုရှိတယ်ဒါတော့လုတ်ကိုလုတ်ပါမှာပဲဆိုတော့ပြီးတော့သူနဲ့လည်းအားလိုက်တယ်ကိုမြင်လုံးနေမှာပေါ့နော်အကျန်တော့အများကြီးပြီးမှာဘာလို့ဆိုတော့ဟိုတိတိတက်တက်လေးနဲ့ကောင်းကောင်းလေးပဲဖြစ်ချင်တာလေကိုကလည်းကိုလုတ်ခဲ့လုတ်လျှောက်မှာလေကောင်းဆုံးနေလုတ်ခဲ့တယ်ပြီးတော့ဟိုလူကြိုက်အောင်လဲကိုအများကြီးလုတ်ခဲ့ရဖြစ်တဲ့အတွက်သူကဲဝေးလုတ်မယ်ဆိုလို့ရှိရင်လည်းတကယ်လူကြိုက်ပြီးတော့မှတကယ်ပညာသားပပလေးနဲ့ပညာရှိတဲ့ပုံစံမျိုးနဲ့ပဲတော့မှာပါအကုန်လုံးတော့မေဦးတေချာနားမထောင်ဘူးတေဒါပေမဲ့ပင်ချမင်းကတော့ကောင်းတယ်ကြိုက်ပါတယ်ဟာရောက်တာပြန်ပြောနေမှာမေဦးကပင်ချမင်းမသိဘူးသူကစပြီးပြန်လာကြရဲပင်ချမင်းကောင်းတယ်တဲ့ top 10 ဒီပါသွားလို့ရှိရင်လည်းသူပဲရမယ်လို့ပြောတော့ကြည့်တော့နားထောင်လည်းမဆိုးဘူးပြန်လာခဲ့ရကျင်းတယ်သူတို့ top 10ပါလောက်တယ်ပေါ့ဆိုတော့ကောင်းတယ်သူ့ကိုအတူတူပြန်ခဲ့ရနေသူ့ကိုအားပေးရဟုတ်ပြန်ပွဲမှာတော့ကိုယ့်ကောကတော့ကိုကလုံးဝအားမြခဲ့အဓိကကြောက်စိတ်တွေအများများနေရလဲပါတယ်ဟုတ်နောက်ပိုင်းလေးလည်းအများကြီးပူချစ်ပေးပါလို့ဆရာကြီးလည်းအများကြီးရှိပါသေးတယ်အားပေးပါလို့ပြောချင်ပါတယ်အားအများကြီးပူချစ်ပေးပါရှေ့လျှောက်လည်းအများကြီးနှစ်ယောက်တူတူတော့ကြောက်ချင်းစီတော့အများကြီးကြိုးစားပါမယ်အားပေးပါဟုတ်ကျေးဇူးပါ